ရှင်အန္တဒံဖြစ်ရက်ကလာဇုတိမှာပြောခဲ့တဲ့စကားတစ်ခုအဲ့ဒီချိန်မှာဘုရားမြတ်စွာပြိဋိဝံသံတော်လို့မကြားခင်မြတ်စွာဘုရားကပစ္စုံလာပြီနဲ့မှာပြိဋိဝံသံတော်ရဲ့ဝါစုလမှာပထမနာလာနာရဲ့စင်ကြီးကျင့်ပါကြလို့ဆိုပြီးတော့ရှင်မောင်တတ်တော်ရှင်ဥပါလိရှင်အနန္ဒအစရှိတဲ့တန်ခါယနာဘွဲကိုတည့်ရောက်ဖို့အတွက်ရွေးချယ်ထားတဲ့ဉာဏ်အမှန်ပြည့်မြတ်ရှိပြီ။မိမိတို့ဒီပရိသတ်အတိအသိနဲ့သစ္စာယုတ်ဒီကိုရောက်ရှိနေကြတဲ့အချိန်မှာဒီစကားကိုရှင်အနန္ဒမထေရမြတ်ဘုရားပြိဋိဘာသံဃိကာသအချင်းနေတရားကိုဂောပကလောကလာနာသုံးလို့ဆိုပြီးတော့မြစီမနိကေမှာမှတ်တမ်းတဲ့ဟောတာဖြစ်တယ်။အဲဒီသုံးတန်လေးကရှင်နနာမိကြတဲ့စကားတစ်လုံးကိုယူပြီးတော့မြန်မာလိုဒုမာခေါင်းဆောင်ရှိတယ်ဒီလိုဆိုလိုရင်းဖြစ်ပါတယ်အဲ့တော့မြတ်စွာဘုရားပြိမိဝံသံဃိကာသအချိန်မှာဆိုလို့ရှိရင်ပြောမယ်ဆိုရင်အလုံးပုထုဇဉ်ပုဂ္ဂိုလ်တွေတို့သောတာပန်သက္ကရာဂံဒီတို့ဝါနေပန်နေဖြစ်ပြီးတော့နေကြရတဲ့အချိန်ဘုရားဗောဓဝေမဟုတ်တဲ့ပုဂ္ဂိုလ်တွေကြတော့လေသာသနာ့ရာကြီးကိုတည်ထောင်သွားတဲ့ဘောဓမဘုရားတော့မရှိတော့ဘူးအဲဒီဘောဓမဘုရားရဲ့နောက်ခေါင်းဆောင်ဘသူများတက်လာတော့ဆိုတဲ့အတွေးတွေနဲ့ညောင်းနေနေတာဒါတော့ခေါင်းဆောင်ဘုရားပြောင်းသွားတယ်ဆိုရင်နောက်ခေါင်းဆောင်ဘသူတက်လာမလို့ဆိုတာမျောတာလူတွေရဲ့ထုံတတ်စံတာတစ်ခုလို့ဖြစ်နေတယ်နော်ဘုရားပါဗျာသာသနာ့ရာကြီးကိုလည်းမြတ်စွာဘုရားတကယ်ကိုတော့ညကခေါင်းဆောင်နေတာဆိုတော့ဆရာပြိဋိဘံဆံသွားတော့ဒီတရားတွေကိုကောင်းဆောင်မယ်ဖျားကရောဘုသူ့ကိုတွေ့အပ်ခဲ့တယ်လေစဉ်းစားကြရတွေ့ခေါ်ကြရသာသနာ့သမိုင်းမှာကြည့်တယ်ဆိုရင်တခြားဆိုင်ရာဆိုင်ရာဘာသာတွေမှာဆိုလို့ရှိရင်ဆိုင်ရာဆိုင်ရာကောင်းဆောင်မရှိတဲ့နောက်မှာကောင်းဆောင်တင်မြောက်ပြီးတော့ကောင်းဆောင်ထားရတယ်ဘုရားဗုဒ္ဓဘာသာအဲ့ဒီလိုကောင်းဆောင်တင်မြောက်ထားတာများရှိကြလားနံလေးကကြည့်ရရှိတော့အဲ့တော့ကျွန်တော်တို့ဘုရားမြတ်စွာဘုရားပြိဋကသံဃိကကအရှင်သဒ္ဓတိမြတ်ကသာသီပြည့်စွာကြွလာပြီးတော့ဘာသီပြည့်မြတ်စွာဘုရားတည်တော်ရဲ့ခန္ဓာကိုယ်ကြီးတိုင်းတန်ရှင်းပြီးတော့တကားပြီးခွဲ့အေးအမိုက်တရားဒီလေလို့ကျင်းလို့မြတ်စွာဘုရားရှိတော်မှာကဲ့သို့ကနဂူရိတိုင်းမှာဝေကျုံငယ်ပြုပြီးတော့ရှင်နာမကြီးကြာမှာဝေလို့အကြောင်းကြီးကိုပြန်ပြီးတော့ဒီတန်ရှင်းလုပ်နေတဲ့အချိန်မှာဘာဖြစ်လို့ဒီတန်ရှင်းလုပ်ရတော့လို့ဆိုတော့ယေရှုအဘိဓမ္မာပြိဋိဘံမစံခင်သုံးလလောက်ကနေပြီးတော့ကြီးညာလိုက်တာဒီအနေသုံးမှကြာလို့ရှိရင်ငါပြိဋိဘံပြုတော့မယ်ဆိုတော့ကြည့်အဲ့တော့နောက်တဲ့ချိန်မှစပြီးတော့သံဃာတွေဟာဘုရားပါရနောက်ကိုလိုက်ပါနေကြတယ်မခွဲမခွာနေကြတယ်ဘုရားပဲကြွားကြွားလိုက်ကြတယ်အဲ့လိုချိန်ရတဲ့နေရာကတော့ဘာသာကျင့်မှမဟုတ်ဘူးဘာသာကျင့်တဲ့သိပြီးတော့မဝေးတဲ့ဝိတာလီပဲဝေလူဝါယောမယောသာတဝါကပ်ပြီးတဲ့နောက်ပိုင်းမှာဒီလိုခြေညာလဲတာအဲ့ဒီခြေညာလဲတဲ့အချိန်ကစပြီးတော့
我觉得前两年啥比原来嘛的啊，你说比较细啊，是就比较要不了的，教你干的啊，少少嘛就没新的，提到你单位会查个单，买的也得小姑娘，买的嘛就没新路，但新的就没新路比较偏多。那个叫我们大家那电脑没说的钱嘛，但是也都付出去了，到底要钱嘛给？将来将来的你养老了以后，将来的那些个我们变的那里变样的，如果你那家里钱差的那里点，别的那些工作我们都受不了，原本啊思维啊的，不然别说的，不然你们会思维思维要么的，但那思维首先就是不差的，这就我们现在那个天有啊，没有啊都不是。但是就比不抓，但是一个不打完的，那个人打不完嘛，把我上一个提打完那样的，但是就比不偏要的。哎，我那么讲了嘛，人家不打那样的看见了，通常人就先去个双抗病的，双抗病的先做，现在那个情况，人家不打那样的看。那这就是一百多上万出来了，哎，这上万出来应该是比较难嘛。所以老板他那边的口气，哎，老板他那边有有几家人在那说，高不高，毛不拉，那是的，湖南一定要把几家比较，哎，所以也老板他那边有点关系。那咱这边没办法，老板他那边是的，哎，钱嘛。都奶奶对嘛，真看也留给我老的，有的哪里边比较偏深的，就那边比较土坡的，看看也得有看到的，他就留两留两个是吧？给你那个美女有南下来的钱嘛，和欧洲的比个。都是你吃饭，提个零点四的，一点那个嘛，要不然就是八九万的，旁边提个零点五，五百的那个标准，哎，旁边跟那嘛，欧气是牛的东西，欧气就提个零点五了，哎呀，欧是你的，哎，欧是你比如说那个三大必须的秘密啊。别的那秘密呢？秘密的，把那秘密都说，三大必杀的秘密，你们搞起来看的咯。别的那没事，那估计到那下就把一个六百多岁了。别的那秘密啊，他妈的有个六百个辛苦回来了，三大必杀的秘密要他讲的。哎，那的，马上没钱了，哦。别的那秘密，可能难查的了。阿拉那一年嘞，亲妈，阿拉那一年嘞，我们老少没有在那边念过，老讲他吃的那点，人家了，三大不晓得没念啊，谁不讲谁不讲的，我讲了，没念到那个面嘛，没水搞没洗的，是不是？三大那面的里他也没有什么，真话的话，哪里了？我也没水过，阿古路。阿拉对比了，长春、金山、大学毕业生了，我们这样来了，都还得在礼拜几呢嘛，好苦了，三两分钟来人啊，真话了。哎，那真话嘞，耽误了，三两分钟啊，假了，这个人假了，都没有展开你识别你啊的话嘞，那代表性看来也是要的，这个人肯定都是为国家的呀 ，OK。那三大名山的美女，九华山家了。第，三大的美女呢，十平的呀。哎，你十平的那个嘛，上路一个美女，有几家比较热门，好干毛干那湖南的话。哎，你湖南的也都难管过。现在咱们听讲个，你上岸包括那个扫地的手机了，哎，你好不干。我不能那碰那几个，用俺们有木可能抓到，抓到了他就碰那里，
ဝါညောဝါနာကိုအရှင်နဲ့ကြွလာတယ်ဆိုအရှင်နဲ့ကြွလာပြန်ရှင်ပြန်မကြွမှာကြာပြီတပည့်တော်နဲ့ရှင်ပြတွေ့ခြင်းနေတာဆိုပြီးတော့သူယုံနဲ့ဖြင့်ဘယုတ်တိဥပ္ပါထပြရတာလဲသူမေဟောဒါမေးတော်ဆိုလို့ရှိရင်သူမေးတယ်မေးဟောဆိတ်ဝင်စားကြအောင်နဲ့နော်ဒါဘုရားဘာသာတမန်ရဲ့ပြည့်ပြည့်မှာစံပြီးခါကြဖြစ်ဖြစ်ခဲ့တယ်ဖြစ်ဖြစ်ပြီဘာမေးတော်ဆိုလို့ ရှင်ဘုရားနဲ့ရှင်ဘုရားတို့တန်ခါရဲမှာဂေါတမဘုရားနဲ့ထပ်တူရည်တူအရည်အသွေးရှိတဲ့အရည်ချင်းရှိတဲ့ကိုရောများရှိသလားခုချိန်မှာအုတ်ချုပ်ဂေါတမဘုရားဆိုဘုရားနဲ့လုံးဝအရည်ချင်းတူတဲ့ခေါင်းဆောင်ရှင်ဘုရားတို့မှာရှိသလားလို့ဆိုတော့ဒီမေဖို့ကိုမေးတယ်နော်ဒီမေဖို့မေးတော့ရှင်ဘုရားတို့ရှင်ရောရှင် ဒီတွေ့တဲ့ရှင်ဘုရားတို့ရှင်တော်ဘုရားတွေအရင်တွေ့တဲ့ပုဂ္ဂိုလ်ဆိုတော့ဘဝမရှိပါဘူးတဲ့။ဘာဖြစ်လို့လဲဆိုလို့ရှင်တွေ့ရတဲ့ဆောင်ဘုရားမှာအနုပါဒတအနုပါဒတမဂ္ဂတဥပါဒေတာမချမ်းမသေးတဲ့လမ်းစဉ်တစ်ခုကိုသူကိုယ်တိုင်ကတီထွင်ပြီးတော့ချမှတ်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်။ ဆိုလိုတာကအန္တရာယ်ကြီးကိုတီထောင်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်။သူ့အရေးချင်းသူကမမေ့ဘူးပေါ့။အတ္တဇာတ္တသက္ကတသင်္ဆေနိတာမပေါ်ပေါင်းသေးတဲ့ဘုရားဗုဒ္ဓလမ်းစဉ်ကြီးကိုပေါ်ပေါင်းစေတာဖြစ်တယ်။မေကင်ယူမေကကောဝိတာနိဗ္ဗာန်လမ်းကြောင်းကြီးကိုရှင်းရှင်းကြီးသိပြီးနိဗ္ဗာန်လမ်းကြောင်းနဲ့ပတ်သက်ပြီးတော့အမတန်ကြွမ်းကျင်တယ်။ နေရာရောက်တဲ့နိုင်ငံရောက်တဲ့နိုင်ငံရောက်သွားရနိုင်ငံရောက်တဲ့ပတ်သက်ချင်းစံတဲ့ပတ်သက်ပြီးတော့အမတန်ကြွမ်းကျင်တယ်။ကျန်တဲ့ပုဂ္ဂိုလ်တွေကတရားကခင်းပြီးတဲ့နတ်ဘုံမှာရှောက်ရတဲ့ပုဂ္ဂိုလ်တွေကြီးပဲဒါကြောင့်မို့ဘယ်အရေးကြီးတူတဲ့ပုဂ္ဂိုလ်ရှိနိုင်ရောဒါရှင်အနန္တဖြစ်တယ်။အဲ့ဒါလို့ရှင်အနန္တနဲ့ထိုင်ပြီးတော့စကားပြောနေတဲ့အချိန်မှာပဲဘုရားရောက်လာလို့ဆိုလ
ော့ခုခေတ်ဆိုရင်ဝန်ကြီးချုပ်ပေါ့နော်မကရမဟာမတော်မကရတိုင်းအမတ်ချုပ်ကြီးသူကလည်းရောက်လာလို့ဆိုလုပ်ငန်းတွေလိုက်စစ်ဆေးတာခုခေတ်လည်းဒီလိုစစ်ဆေးတာလေဟုတ်ကဲ့မှန်ပါဗျာလုပ်ငန်းတွေကိုလိုက်ပြီးတော့ကြီးကျက်တကယ်လုပ်နေတာဟုတ်ကဲ့လားလုပ်ငန်းတွေရှိရလားဆိုလိုက်ပြီးစစ်ဆေးတယ်ဝိတ္တကရဆိုတဲ့အမတ်ချုပ်ကြီးကဂေါတကမောကလနာပုံနာကြီးကြီးကျက်လုပ်ကြရတဲ့တိုင်းပြည်ကျန်းခိုင်ရေးလုပ်နေတဲ့စောင့်လို့ရလုပ်ငန်းကြီးတွေကစနစ်တကျလုပ်ကြတာလို့ဆိုတာကိုလာပြီးတော့ကြည့်တယ်စစ်ဆေးတယ်အဲ့ဒီစစ်ဆေးတဲ့အချိန်ရှင်အန္တနာရဲ့ဂေါတကမောကလနာပုံနာကြီးကိုစကားပြောနေတဲ့စကားပြတ်သွားဟောဝန်ကြီးချုပ်လာတယ်ဆိုတော့တေရီကနော်စကားပြတ်စကားပြတ်တော့အဲ့ဒီဝိသကရပုံသားကြီးကလည်းရှင်းနေလားမြင်တဲ့အခါကျတော့ဝါမျက်ဝါသာဖြစ်ဝါမျက်ဝါသာဖြစ်ပြီးတော့ရှင်ဘုရားတို့ဘာဆွေးနွေးနေကြတာလုံးနဲ့အားတကကြီးဒီနေ့ဟာဆွေးနွေးပါဘူးတဲ့ခေါင်းကြီးတို့ဟောဒီကောဘကမောကနာနာပုံနာမေးတယ်တဲ့ကောဘဘုရားနဲ့အကြီးအသေးထပ်တူထပ်မြအရင်ချင်းရှိတဲ့ပုံပုံများရှိသလားလို့မေးလို့ဘာမှမရှိဘူးလို့ရှင်းပြောနေတာအဲ့လိုပြောနေတော့ဘုန်းကြီးကျောင်းရောက်လာတာပဲလို့ဆန္ဒနာကပြန်ဖြေလိုက်အဲ့လိုပြန်ဖြေလိုက်တဲ့အခါကျတော့အဲ့ဒီမိခေါ်လေးအစရသွားတဲ့အခါဘုဒ္ဓဘာသာအဲ့ဒီအမတ်ချုပ်ကြီးကမိခုံးမင်းရဲ့အရှင်ဘုရားအနန္ဒာရဲ့အရှင်ဘုရားတာဝန်တော်မှာခုဘောရမမြတ်စွာဘုရားပြိဋိဘံဆံသွားတော့တဲ့ဘောရမမြတ်စွာဘုရားကငါမရှိတဲ့နောက်ခေါင်းဆောင်ဖို့ဆိုပြီးတော့ခေါင်းဆောင်ခန့်ထားကြတာပြန်ရှိသလားကိုကိုကရဲ့ successor ပေါ့ယာယုမှာဆက်ခံတဲ့ပုဂ္ဂိုလ်ရှိတယ်လားခေါ်ပါမြတ်စွာဘုရားရဲ့ညာပြုကိုဆက်ခံတဲ့ပုဂ္ဂိုလ်ရှိသလားနောက်သူမိဘောင်းလည်းမိခိုက်တဲ့မိဘောင်းတစ်ခုပဲအဲ့ဒါလို့မိတော့ရှင်းနာဘယ်လိုရှိတော့တက္ကရာဝန်ကြီးချုပ်မရှိပါဘူးတဲ့
พยาธิเนี่ยญาติรู้สักขันธ์รู้สุบิ๊ดเบญญังก็มาขันธ์ท้าได้ไม่ใช่หรอกเอาละบ่เนี่ยสอบญาติเตรนี่ก็ไม่สังเกตว่าဒီကိစ္စတွေအကုန်လုံးပြောနေပြီလားပြိဋ္ဌာန်ဆိုင်ရာဆိုင်ရာကြီးဆိုင်ရာမြောင်သောပုံမှာရှေအနန္ဒာကိုမြတ်စွာဘုရားမှာခဲ့တဲ့အရေးကြီးတဲ့စကားတွေရှိအဲ့ဒီအရေးကြီးမှာခဲ့တဲ့စကားတစ်ခုအလုံးရချင်းနေပြီးတော့ဒီပြိဋ္ဌာန်တို့မှတ်ထားဖို့ရမြတ်စွာဘုရားဟောတဲ့စကားလေးနဲ့ပြောရအောင်ယောအနန္ဒမယဓမ္မောဒေဒီတော်ပြည့်မြတ်သောယောအနန္ဒမယဓမ္မောသဝိနယောသတိတ္တောပညာတောသောဝမမစ္စေနတတ္ထာအနန္ဒချင်းသာအနန္ဒယောဓမ္မောသအခြင်းဓမ္မကိုလည်းကောင်းယောဝိနယောသအခြင်းဝိနယကိုလည်းမယမာတိခြေတိတောရှင်းလင်းဟောကြားအပ်ပြီးပညာတောစီကံဥပရိအနေနဲ့ပညာခဲ့၏သောတုပ္ပယဟောကြားခဲ့တဲ့ဓမ္မပြညာခဲ့တဲ့ဝိညာသည်မပိစေနာငါဘုရားပြိဋိဘံဆံသွားတဲ့ငါဘုရားမရှိတဲ့အခါကာလမှာဝောတိရောရဲ့တထဆရာသည်ဘဝိတ္တိဖြစ်ပေဟိမိဟု၍ဘုရားရှိခိုးတော်မူခြင်းရှင်တော်မြတ်ဘုရားသည်အဝစာကောင်းစွာမသိဟောကြားတော်မူခဲ့ပါ၏တည်းအဲ့ဒီလိုဆံဃာကြီးအချိန်လေးမှာမြတ်စွာဘုရားပြောခဲ့တာကခေါင်းဆောင်မခန့်နိုင်ဘူးဆိုတာအချင်းရှားဘူးလားမှန်ပါပါမြတ်စွာဘုရားပြောခဲ့တာငါဟောထားခဲ့တဲ့ဓမ္မငါပြည့်ရခဲ့တဲ့ဝိညာဉ်တွေရှိတယ်အဲ့ဒါတွေကငါမရှိတဲ့ကြောင့်ဝိညာဉ်တို့ဆုံးသွားရတဲ့ဘာမှမပူကြနဲ့ခေါင်းဆောင်ပြည့်မျောစရာမလိုဘူးလို့ဆုံးဟုတ်ကဲ့မှန်ပါဗျာစီကံဥပဒေတွေအလုံးစုံချမှတ်ထားတဲ့ဒီလမ်းစဉ်ကလည်းပြည့်ပြည့်စုံစုံလမ်းစဉ်ကြီးတစ်ခုပေးထားတယ်ဒီနိဗ္ဗာန်ကိုပေါ့ပေါ့ရုံရုံလမ်းလျှောက်မှန်အောင်နိဗ္ဗာန်ကြည့်အောင်လမ်းစဉ်ကြီးလည်းချမှတ်ထားတယ်ဒီအဲ့တော့နောက်ထပ်လမ်းညွှန်ပြဖို့ပုဂ္ဂိုလ်လိုမလားလိုပါဘူးစီကံဥပဒေကောင်းသွားပြီဆိုလို့ရှိရင်နောက်ထပ်လမ်းပြတဲ့ပုဂ္ဂိုလ်လိုမလားမလိုတော့တာကိုအဲ့ဒါကြောင့်လို့ရသော်များကကံဘုတ်ကြီးရဲ့ဓမ္မငါပြည့်ရခဲ့တဲ့ဝိညာဉ်ဟာငါမရှိတဲ့တော့သင်တို့ရဲ့ဆရာဖြစ်နေတယ်။ဟောဒီစကားလေးကိုသုံးတယ်။ဒါကြောင့်မလို့ဘုဒ္ဓကရမချုပ်ကြီးရမင်းရဲ့အရှင်ဘုရားအနန္ဒာဉာဏ်ဘောရမှာငါမရှိတဲ့တော့သူ့ကိုခေါင်းဆောင်တင်ပြည့်ဆိုပြီးတော့ခေါင်းဆောင်ခံရတဲ့ပုဂ္ဂိုလ်များရှိလားတဲ့အခုချင်းမရှိပါဘူးဆရာမရှိပါဘူး။ဆိုတော့သူကထမင်းရဲ့ရန်ပေါ်မှာကမခန့်ငယ်ဘူးဆိုလို့ရှိရင်ကိုရောလို့တန်ပါရီတွေကနေညီညီညွတ်ညွတ်တန်ပါရီကနေဒီသဘောတူညီစွာနဲ့တင်မြောက်ပြီးတော့ခေါင်းဆောင်ဖြစ်ခန့်ထားတာတော့ရှိတာရှိဘူးဒါလည်းရှိပုဂ္ဂိုလ်ခေါင်းဆောင်ခန့်ဟုတ်ကဲ့ပါပါဗျာဓမ္မနဲ့ဝိညာဉ်ရှိနေတဲ့အတွက်ကြောင့်ပုဂ္ဂိုလ်ခေါင်းဆောင်ခန့်မရှိဘူးလေဖြစ်ဆိုတော့အမချုပ်ကြီးကဘာပြောလို့ဆိုအရှင်အနန္ဒာနဲ့ဒီလိုဆိုလို့ရှင်အရှင်ဘုရားတို့ခေါင်းဆောင်ကင်းခဲ့နေတာပေါ့အရှင်ဘုရားတို့ခေါင်းဆောင်မရှိဘူးသူတောင်းလိုက်တဲ့စကားလုံးကဘာလို့ဆိုအပတိတရဏအရှင်ဘုရားတို့ခေါင်းဆောင်မရှိဘူးလို့သူပြောရှင်သာသာချက်ချင်းပြန်ပြောတယ်တပ္ပတိသရဏမယံသဗ္ဗတိသရဏမယံဓမ္မပတိသရဏအမတ်ချုပ်ကြီးရဲ့တို့မှာခေါင်းဆောင်မရှိဘူးမဟုတ်တို့မှာခေါင်းဆောင်ရှိတယ်တို့ရဲ့ခေါင်းဆောင်ဟာဓမ္မပဲဟုတ်ကဲ့ဒီလိုပြန်ပြီးတော့ပြောဓမ္မပတိသရဏသဗ္ဗတိသရဏမယံဒီအိဗယ်ကိုပမာလိုပြန်လိုက်တဲ့အခါကျတော့တို့မှာခေါင်းဆောင်ရှိတယ်ဗတ်ပတိတရဏတို့ခေါင်းဆောင်ရှိမယံဆိုတာငါတို့မှာတပိတတရဏခေါင်းဆောင်ရှိတယ်အဲ့ဒီခေါင်းဆောင်ကဘယ်သူလို့မေးလို့ရှိရင်ဓမ္မပတိတရဏမြတ်စွာဘုရားဟောခဲ့တဲ့ဓမ္မအတွေ့ခေါင်းဆောင်ပဲကေရှင်းကနာဖြေတဲ့စကားတွေမြတ်စွာဘုရားမိန့်ကြားတဲ့စကားနဲ့တစ်ထပ်တည်းမဖြစ်ဘူးလားဖြစ်ပါပါဖြစ်တယ်ဒါအရ
ရင်ကြီးတဲ့စကားကိုမှားထားခဲ့တာပဲဒါကြောင့်မို့အဲ့ဒီစကားကိုရှန်နန္ဒထပ်ပြောတယ်ကျလို့ပိုက်ပေါ့အဲ့တော့ဘုရားကလည်းဆိုရင်မချုပ်ကြီးကရှင်ရဲ့လူကောင်းဆောင်ရှင်သူကလူပဲကောင်းဆောင်ထဲနေတာကိုအဲ့တော့သူထင်တဲ့ကောင်းဆောင်မျိုးကတော့မရှိဘူးဓမ္မဒီတာနဲ့ငါတို့ကောင်းဆောင်ဆိုတော့သူကနားမလဲလောကလူတွေရဲ့အတွေးကတစ်ခါတည်းကျတော့သာသနာအမြင်နဲ့တခြားစီဖြစ်တော့နားမလဲနေပါဦးကောဓမ္မဘုရားကသူ့ရဲ့ကိုယ်စားခန့်အပ်ထားတဲ့ကောင်းဆောင်မရှိဘူးရှိသလားဆိုတော့အရှင်ဘုရားမရှိဘူးလို့ပြောတယ်ဒါဖြင့်လည်းတန်ခါတွေရောအာရုံသဘောတူညီစွာတင်မြှောက်ထားတဲ့ရန်တဘာဝကိုပြင်ရောက်ထားတဲ့တန်ခါကောင်းဆောင်ရှိသလားဆိုပြန်တော့လေအရှင်ဘုရားကမရှိဘူးလို့ပြောတယ်။ဒါဖြင့်အရှင်ဘုရားကကောင်းဆောင်မရှိကြဘူးလို့ပြောတော့လေအရှင်ဘုရားကဟာတို့မှာကောင်းဆောင်ရှိပါပဲပြောပြန်တယ်။ဒီစကားကိုလည်းနားလည်ရပါတော့သူနားမယ်။နားမယ်တဲ့အခါကျတော့ရှန္ဒနာအချင်းကပြောနေတဲ့ဂါမခိတစ်ခုအတွင်းညွနယ်တစ်ခုတော်တခုနေရတဲ့အတွင်းခုမှတဲ့ဘုရားမြတ်စွာဘုရားတော်ဟောခဲ့တဲ့ပါတိမောက္ခဆိုတဲ့ဝိညာဉ်ရှိပါတိမောက္ခကိုနှစ်ရက်တခါနှစ်ရက်တခါတလားကိုနှစ်ချိန်နှစ်ချိန်ယဟန်တဏ္ဍာရီကတိတ်ငယ်မှစုပြီးတော့ရွတ်ဆိုပါအဲ့ဒီလိုရွတ်ဆိုကြံတဲ့ဉာဏ်တွေကနာအပြည့်ရှိရင်အပြည့်အားရဆိုခုစားဆိုလိုတာကစိက္ခာဥပဒေကိုတလားကိုနှစ်ချိန်ဖတ်ရတယ်လို့ပြောတာဟုတ်လားကုက္ကဋ္တဥပဒေနိုင်ငံဥပဒေကိုတလားကိုနှစ်ချိန်ဖတ်ခိုင်းရတယ်နေတန်ခါဖွဲ့ရှိမှာတော့တလားကိုနှစ်ချိန်ဒါကြောင့်မလို့ဒီဝိသံပြန်ဝဲလေးရေဆိုအမှန်တန်ရေးချီတာကိုလုပ်တာဟုတ်ကဲ့မှန်ပါဗျစိက္ခာဥပဒေမသိလို့ရှင်စိက္ခာဥပဒေကိုလိုက်နိုင်မှာမဟုတ်လားလိုက်နိုင်ပါဘူးเอวินิจฉัยนี้ก็คือในมาเยขาได้ชื่อยอกโหนวิสานะตินัตโตรัคติโกกนะกูน้อมากูมาปัดไปเลยน้อยจองตามากูน้อมกูไปแท้เลยโอเคน้อยจองตาเตียวอ่ะน้ออะคองเตียวแท้เนี่ยน้อยจองตาเตียวอ่ะกูน้ออะชูวะบะนะกองอณีกะบะนะกองอนัตกะบะนะกองอะยะบะนะกองสุดาอกงจูดูจูจูโกกะเป็นกองได้สมมุติอกုံลงติหาไม่ติไหนจะไถมาไม่ไถไหนเปี่ยวไหนแล้วจะติหรอกไอ้ห่าดูแล้วเนี่ยโกชิยะเนี่ยโกไล่หน่ายาเนี่ยอุบริโกไม่ติมันก็ลบไปแล้วอุบริโกไล่หน่ามันเนาะถ้าจะบอกว่าที่อุบริตังการิยะสิกะอุบริลาภิลาภเวตะละแน่จริงปฏิมาปะเนี่ยสุดสิกะอุบริยกขึ้นတဘာကလည်းကျဆိုတဲ့ကျန်တဲ့ပုံစံတွေကနားထောင်နားထောင်ပြီးတော့ဒီစိက္ခာဥပဒေနဲ့မညီဘူးဖောက်ပြထားတယ်ဆိုလို့ရှိရင်ဓမ္မဝိနည်းရဲ့စိက္ခာဥပဒေတိုင်းဒီအပြစ်ကိုကုစားတာဒါဘုရားရဲ့နည်းတစ်ခုပုတ်ချုပ်တဲ့နည်းစနစ်တစ်ခုเนาะတန်ခါတော်တွေကဒီကနေ့ဒီဒီစနစ်ကမပြတ်သေးဘူးလေအနာရီရဲ့မှာရှိနေတော့ဒါကိုလည်းလည်းကိုပုတ်ပြုတယ်ပုတ်ပြုတယ်လို့ခေါ်တာပုတ်ပြုတယ်ဆိုတော့ဘာလို့လဲဆိုတော့သိမှသိမှာပေါ့ပုတ်ပြုတယ်ဆိုတာလူတွေဥပုပ်ဆောင်တာလည်းမတူလူတွေဥပုပ်ဆောင်တယ်ဆိုတာကိုချင်းတရားတစ်ခုနဲ့နေရာကိုဥပုပ်ဆောင်တယ်ပြောဒီကနေ့ဟုတ်လားရှစ်ပါးသီလဆောင်တည်ထားတယ်ရှစ်ပါးသီလအတိုင်းနေထိုင်တာရှင်းသုံးတာကိုဒါဥပုပ်ဆောင်တယ်လို့ခေါ်တာဥပုပ်ဆိုတဲ့စကားလုံးကပါဠိပြည့်စကားလုံးတစ်ခုဥပဝေဒထသို့မဟုတ်ဥပောဒထဥပောဒထဆိုတဲ့ပါဠိစကားလုံးကိုဗမာကဘယ်သူကစထွက်လိုက်တယ်လို့ဥပုပ်ကိုပြောလိုက်တယ်เนาะဥပုပ်ဆိုတော့လူနာမည်လို့ဘာလို့လို့ဖြစ်တယ်အဲ့တော့ဥပဝေဒထဆိုတာဥပဆိုတာကိုချင်းတရားနဲ့ပြည့်ပြည့်စုံစုံဝေဒထနေတယ်ဥပောဒထကိုချင်းတရားနဲ့ဖြစ်ဆုံးအောင်နေတဲ့နေ့ကိုဥပုပ်ဆောင်တဲ့နေ့လို့ခေါ်တာဟုတ်ကဲ့လားမှန်ပါဗျာကျွန်င်းစုစားပြီးတော့အတင်းချင်းပြောတဲ့နေ့မဖြစ်เสียဘူးတဲ့ဒါဒီလိုလည်းမဖြစ်เสียဘူး
ဟုတ်ကဲ့ဆောင်းပါဗျာအဲ့တော့ယဟန်မင်္ဂလာကိုဥပ္ပုရယ်ဆိုတာစိက္ခာဥရေကိုရွတ်ခိုင်းတာစိက္ခာဥရေကိုရွတ်ပြီးတော့နားထောင်နားထောင်ပြီးတော့နိုင်ငံချင်းတော့ရှင်နာမေရင်းကပြောတယ်မတ်ချုပ်ကြီးရဲ့သာသနာမှာနေတယ်မှာရှိတဲ့ကိုတော်တွေကအဲ့ဒီနေထဲမှာရှိတဲ့ကျော်တယ်ကျော်နေတစ်ခုအဲ့ဒီမှာရှိတဲ့ကိုတော်တွေအကုန်လုံးပိန်တစ်ခုစုနေရာတစ်ခုမှာစုပိန်လို့ရှိရင်ကျော်တယ်ကျော်ဟာတိတ်နေမျိုးတစ်မျိုးဟာတိတ်နေအဲ့ဒီထဲမှာအာလုံးစုစုပြီးတဲ့အခါကျတော့ပါတိမောက်ဆိုတာပြောရတယ်ကျုပ်ပြီးရင်အာလုံးကနားထောင်နားထောင်ပြီးအပြည့်ရှင်ပြည့်ရှင်ရဲ့ကိုတော်အပြည့်အားတွေတော့ဆိုတာပူဇော်ဖြည့်ရှင်ဆုံးဖြတ်ပြီးဟောအဲ့ဒီလိုဓမ္မနဲ့ဝိညာဉ်နဲ့အညီဓမ္မဝိညာဉ်ရဲ့အဆုံးအမတိုင်းသံဃာတွေကကျင့်သုံးနေထိုင်ကြတာတဲ့မတ်တုပ္ပိယမေယျဆင်းရဲလို့ခေါင်းဆောင်မရှိဘဲနဲ့ဘယ်လိုလုပ်ပြီးတော့ညင်ညွတ်နေကြတာလို့ဆိုဒီနည်းစနစ်နဲ့ပြောရင်ညင်ညွတ်နေကြတာဓမ္မဝိညာဉ်ကသံဃာတွေကိုထိန်းထားတယ်လို့ပြောလို့ဆိုလို့ရဟုတ်ကဲ့ဘယ်သံဃာတွေကြီးဝိနည်းနဲ့အညီနေတဲ့သံဃာဝိနည်းနဲ့အညီမနေတဲ့သံဃာကွက်ပြတ်ချမ်းသာမှုရှိဝိနည်းနဲ့အညီနေပြီဆိုရင်သံဃာအပတ်တရားလို့ဖြစ်စေတစ်ထောင်ပဲဖြစ်စေတစ်သိန်းပဲဖြစ်စေတူတူပဲပေါ့ကွာပါပါဘုရားအေးဝိနည်းကအားလုံးကိုဆွဲပြီးတော့ညှိပြီးအဲ့ဒါကိုသာမဲ့တီလို့ခေါ်တယ်ညင်ညုံးမှုလို့ခေါ်တယ်လူပုဂ္ဂိုလ်ပုဂ္ဂိုလ်တရားအနေနဲ့ကခေါင်းဆောင်နာမဟုတ်ပေမဲ့လို့ယေရှုဗျာပြည့်ညတ်ထားတဲ့တရားဓမ္မအတိုင်းလိုက်နာကျင့်သုံးနေခြင်းကြောင့်သံဃာတွေရဲ့ညီညွတ်မှုကရနေတယ်။ဒါကြောင့်မို့ဟောဒီဓမ္မဝိနည်းဟာဓမ္မတို့ရဲ့ခေါင်းဆောင်ပဲ။ဟောဒီခေါင်းဆောင်ကြောင့်တို့တွေညီညွတ်နေတာလို့ရှင်းနာနာမထင်နဲ့ကအဲ့လိုဖြေတယ်။အဲ့လိုဖြေတော့ပြန်မေးသေးတယ်။ဟုတ်ပါပြီတဲ့ဒီလိုဆိုလို့ရှိရင်အရှင်ဗျာတို့ပုတ်ချုပ်တာကလူကအုပ်ချုပ်တာမဟုတ်ဘူးနော်တဲ့ပုဂ္ဂိုလ်ကအုပ်ချုပ်တာမဟုတ်ဘူးတဲ့ဓမ္မကအုပ်ချုပ်နေတာပေါ့တဲ့ဒီလိုဆိုရင်ဓမ္မကအုပ်ချုပ်ဟုတ်တယ်လူကအုပ်ချုပ်နေတယ်ကောင်းနော်ပုဂ္ဂိုလ်ကအုပ်ချုပ်လို့ရှိရင်သိမ့်ကောင်းဥပဒေကအုပ်ချုပ်မှာကောင်းမဟုတ်လားမှန်ပါပါဗျာဓမ္မဆိုတာဥပဒေကိုပြောတာနော်မှန်ပါပါဗျာဥပဒေကအုပ်ချုပ်မှာကောင်းတာနော်ပုဂ္ဂိုလ်ကအုပ်ချုပ်မှာကောင်းတယ်အဲ့တော့ဥပရိတိုင်းလိုက်တာကျန်တော့ပြီးတော့နေတိုင်းဘုရားမြတ်စွာဘုရားရဲ့သာသနာတော်ပုဂ္ဂိုလ်ကအုပ်ချုပ်ဘုရားအုပ်ချုပ်ဓမ္မကအုပ်ချုပ်ဒါတည်းကြပါ့မယ်မြတ်စွာဘုရားစနစ်ကတော့ဒုက္ခိုးစရာကောင်းနေတော့တော်လိုက်နိုင်တယ်ဓမ္မအုပ်ချုပ်တယ်အဲ့ဒါကြောင့်ဒီရဲ့နေတယ်အဲ့တော့မတ်ချုပ်ကြီးကသူမရှင်းတာထပ်မေးရင်ဒါတော့ပြောလိုက်သူ့အတွင်းနဲ့သူမေးရမှာနေပါအောင်ကဲအရှင်ဘုရားကဓမ္မကအုတ်ချုပ်ခံလို့အခုလိုညီညွတ်ရေးရနေရတဲ့ဆရာတို့ရှိပါသေးတယ်လို့တန်ခါးတွေထဲမှာအရှင်ဘုရားတို့ယုံကြည်နေစားပြီးတော့အမျက်တိုးထားတဲ့ပုဂ္ဂိုလ်ရောမရှိဘူးလားဥခိုက်ပြီးတော့ယုံကြည်နေစားတဲ့ပုဂ္ဂိုလ်ရောမထားဘူးလားတပါးတည်းရောမရှိဘူးလားလို့ဆိုရှင်အနာဖြစ်ရှိဘူးလေဒါနဲ့အရှင်ဘုရားတို့ဘယ်လိုပြီဘယ်လိုယုံကြည်ရမှာလို့ဆိုတော့အဲ့ဒီမှာကျန်တာမြတ်စွာဘုရားကယုံကြည်ထိုင်တဲ့ပုဂ္ဂိုလ်ရဲ့ကြီးညိုလေးစားတတ်တဲ့ပုဂ္ဂိုလ်ရဲ့အရေးချင်းဆယ်မျိုးဟောတာရှိရဲ့တဲ့ကြီးညိုတိုင်းတဲ့ပုဂ္ဂိုလ်ရဲ့အရေးချင်းဆယ်မျိုးအဲ့ဒီအရေးချင်းဆယ်မျိုးရှိတဲ့ပုဂ္ဂိုလ်တိုင်းကိုပဲကြီးညိုလေးစားတယ်ပုဂ္ဂိုလ်ရဲ့လို့မဟုတ်ဘူးအဲ့တော့ပုဂ္ဂိုလ်ကိုကြည်ညိုလေးစားတာမဟုတ်ဘူးပုဂ္ဂိုလ်မှာရှိတဲ့အရေးချင်းကိုကြည်ညိုလေးစားဒါနဲ့ဓမ္မပဲမဟုတ်လားမှန်ပါပါဓမ္မလေတော့အရေးချင်းအရေးချင်းတရှိလို့ရှိရင်တရားရှိမှာပေါ့တရားလို့အရေးချင်းရှိတဲ့အရေးချင်းဆယ်မျိုးအဲ့ဒါကိုပတာတရိယဓမ္မဆယ်မျိုးလို့ခေါ်တယ်ပတာတရိယဓမ္မလို့ခေါ်တယ်ကြည်ညိုစရာကောင်းတဲ့အချက်ဆယ်ချက်ဆယ်ချက်ကိုမြတ်စွာဘုရားဟောထားတယ်အဲ့ဒီဆက်ချင်းနဲ့ပြည့်စုံလာပြီအဲ့ဒီအကြီးတွေးပုဂ္ဂိုလ်တို့ကိုတွေ့ပြီဆိုရင်အဲ့ဒီအကြီးတွေးကိုအဓိကထားပြီးဒီပုဂ္ဂိုလ်ကိုကြည်ညိုလေးစားကြပါလေတန်ခါလာပါဘယ်ပုဂ္ဂိုလ်ဆိုတာတပ်မှတ်လို့မရဘူး
ရင်ချင်းနဲ့တန်ခါနဲ့ပြောတာဟုတ်ကဲ့ပုဂ္ဂိုလ်ရွေးရမဟုတ်ဘူးအရင်ချင်းကိုရွေးရတဲ့ဒါလည်းတော်စနစ်ကျတဲ့ကိစ္စတစ်ခုအလုံးမသားချင်ဘူးဒါတော့မြတ်စွာဘုရားပြသသွားတဲ့နည်းတွေကပြဿနာတွေတက်တဲ့နည်းတွေကြီးတယ်အကုန်လုံးတကယ်ကြည့်မယ်ဆိုလို့ရှိရင်ပြောတဲ့တရားတွေခရမ်းကိုမှန်လာပြောတာမဟုတ်ဘူးတကယ်ကိုကြည့်မယ်ဆိုလို့ရှိရင်တကယ်ကြည့်တတ်စရာအားရစရာမြတ်စွာဘုရားရဲ့ရှုမြင်သုံးသပ်ပုံတွေဒါကြောင့်မလို့သတိဉာဏ်ဉာဏ်တော်ကြီးရတယ်ဆိုတာမှတ်တိုင်းနေလေပြည့်စုံရှိတဲ့အကုန်သိပြီးတော့မှနားတဲ့အခုကိုချမှတ်တာ။အိုးအစင်လာကြီးကဒီလိုလာလို့ဆိုတာမျိုးမဟုတ်ဘူး။စာအုပ်ထဲကဒီလိုဆိုပဲလို့သမိုင်းကောင်းကြီးကဒီလိုရှိလို့ဆိုတာမျိုးတွေမဟုတ်ဘူး။အခုလူတော်ကမှသမိုင်းနဲ့အကိုကတော့လည်းဟုတ်တယ်မဟုတ်လား။သမိုင်းကဒီလိုရှိခဲ့လို့ပါဆိုသမိုင်းကိုကလည်းအစင်လာဒီလိုရှိတော့ဆိုအစင်လာကိုးကားရတယ်။ဘုတချမ်းနဲ့အစဒီလိုလုံးမင်းလို့ဆိုပြီးအဲ့ဒီဟာကိုကိုးကားရ။ဟောဒီလိုတွေသွား။ရသော်ဘုရားကအဲ့ဒါမျိုးဘောဘူးတဲ့။တယံအဘိညာသစ္စိကတ္တဝါပေါ်ဝေဒီ။တယံအဘိညာကိုရံတိသစ္စိကတ္တဝါ။တကယ်ကိုကျင့်သုံးကြည့်ပြီးတဲ့အခါကျတော့ပေါ်ဝေဒီထုတ်ပေါ်တာ။ကြားပါတဲ့တရားကြီးကိုယ်တိုင်ဒီကိုယ်တိုင်ဒီကိုယ်တိုင်ဆုံးကြည့်ပြီးတော့မှထုတ်ပေါ်ပြီးတော့ကြာတာဒါကြောင့်မို့လွဲမစရာဆံတခုမှမရှိတယ်ရသော်ပြဟောတာမလွဲပါဘူးဆိုတော့ဒါကြောင့်မလွဲတာကျန်ပေါ်ရင်လွဲမှာပဲသိချင်တယ်ဟုတ်ကဲ့မှန်ပါဗျာကျန်ပေါ်တယ်တခုမှမရှိဘူးပြန်ပညာသိစိတ်တော့ပုံပြီးရသော်ကြီးကလည်းကိုယ်တိုင်ဒီကပြရမှာမဟုတ်ဘူးတစ်ဆင့်နဲ့ပြောနေတယ်လားများတယ်ကိုယ်တိုင်ဒီကလားဆိုရင်မရှိတော့ဘူးဒီဘာပြောတာဖြစ်သွားတစ်ဆင်ညာနဲ့ဖြစ်သွားကိုရင်တိကလာလို့ဆိုဘုံစာအုပ်ထဲပါကိုရင်တိကလာလို့ဆိုဘုံကြားခဲ့တေချာလိုက်စားလိုက်လို့ရှင်ဟုတ်လားဆုစကဘယ်နာနေမှန်းတော့မသိဘူးတချို့ဘယ်နေရာကြီးဖြားခံမှမှန်းတော့မသိဘူးပမာလည်းကောင်းအဲ့ဒီလိုပါလေအများကြီးဖြစ်လာဟုတ်ကဲ့မသိကြမေးရတာလေလိုက်ပြီးတော့ဟိုတဲ့တော်သားရှာလိုက်တဲ့အခါကျတော့ဗာလိဥပမာသာပြုလို့ဆိုလို့ရှင်ဟိုဆက်ထဲမှာပါတယ်ဟိုအိတ်ကြီးရဲ့ရုပ်ကောင်ကသူကခြုံတဲ့အိတ်ခြုံတဲ့အိတ်နဲ့အဲ့ခြုံပေါ်မှာလည်းထမ်းလိုက်လို့အတန်ပြင်းပြင်းညှိတတ်တဲ့အရွက်တွေလည်းရှိအပေါ်ကအုတ်ရှိပီကြီးလည်းရှိအုတ်ရှိပီရဲ့ကျွေးကြတဲ့ထမ်းလိုက်ပေါ်ကြတဲ့ပိုးမြင့်တယ်ဟောရောင်းဆိုသူကအရင်ကဗာဒီတွေးနေမှမသိနဲ့ဒီယုံကအစကတည်းကသူကစဉ်းစားတယ်ယုံဆိုရဲမှာမြေကြီးကိုခုံခုံသွားတာဆိုတော့သူစိတ်ထဲမှာသူကမြေကြီးမှာကြောက်တဲ့ကောင်နဲ့တူးတယ်ဖြစ်ရတယ်နော်အဲ့ဒါနဲ့ဘုရားရှင်ကြီးကြွေကြတာပဲကြားလိုက်ရတော့သူကလည်းစဉ်းစားတယ်မြေကြီးပြုံနေမှာဘယ်တော့နေရပါလိမ့်မယ်လို့စဉ်းစားနေတဲ့အချိန်ဘုရားရှင်ကဘုံဆိုကြွေကြလိုက်တဲ့အခါကျတော့ဟာမြေကြီးကြီးဆိုထားပြီးထပ်ပြေတော့ယုံကြည်တယ်နဲ့တော့ဉာဏ်နဲ့ကောင်းရဲ့မေးတာဘာလို့ပြေတာဘာလို့ပြေတာမေးလို့နေတဲ့မေးနေတဲ့မြေပြူကြီးပြေပြူကြီးဆိုဟိုကောင်တည်းကလည်းဟာမြေပြူတယ်ဆိုတာလည်းပြေကြတယ်ကျောင်းကအကောင်ကြီးအကောင်လုံးပင်လေလေပင်လေကန်းကြီးရောက်အောင်ဘုံလုံးထွက်ပြေးကုန်ကြအာငါကျေစားတယ်မဖြစ်ဒါကလူတွေရဲ့သဘောဝါကိုပြောခေါ်တာတဲ့စကားတစ်ခုပဲဟုတ်တယ်လူတွေဆိုတာကောလာဟလာဆိုတာကြားလိုက်တဲ့ဒီကိစ္စကိုပေါ်လာတာပေါ်လာဒါတဲ့ဒါတဲ့ဆိုလို့ရှိရင်ကျဲသွားပြီတမှတ်ပြီတော့เนาะတရင်းနေရကျဲပြပြီးတော့အဲ့ဒါကိုသွားတာတေချာလိုက်ပြီးတော့စိတ်သက်ကြည့်လိုက်တဲ့အခါကျတော့အရင်အမြင့်ကိုဘူးမှမရှာအဲ့ထဲမှာတိရစ္ဆာန်တွေထဲမှာအဲ့ဒီထဲမှာဉာဏ်ရှိတဲ့ပုဂ္ဂိုလ်တစ်ကောင်ကပါလာတိရစ္ဆာန်တောင်းပါသူကတော့ဉာဏ်ရှိတယ်ဆိုတော့သူကဘုရားလောင်းချင်းလေးတွေကိုပါလက်စစ်ရတဲ့ကဲအောင်လို့ဘယ်ဘဝဖြစ်ဖြစ်အောင်အောင်ရှိတယ်ဒီမှာအလေးချင်ရတော့ဒါကြောင့်မလို့တွေးရမှာလေးစဉ်းစားရမှာလေးမပြင်းရနဲ့အဲ့ဒီအောင်အောင်ကအလေးချင်ရပါညာညာတွေးညာညာစဉ်းစားတရားဓမ္မကိုညာညာကျင့်သုံးညာညာမှာအသိဉာဏ်နဲ့ညာညာရှာဒါမှဒီအောင်အောင်ကတွေးရမှာနော်လို့ဆိုမတွေးရတဲ့အောင်အောင်ကြီးဖြစ်နေတယ်အော်ဘုရားမှာဒရိစ္ဆာန်တွေလည်းသူကစဉ်းစားနည်းပြောရဲဆိုတာတမိုင်းနဲ့မှလည်းပါပါဘူးကွာဟုတ်ကဲ့
ါပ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 ါ
သမီးရဲ့ပြောသမီးလေးလေးနဲ့ဘယ်သမီးလေးပြောတာလို့ဆိုဘာဥပက္ခာဆိုင်ကြီးကြီးလာပြောတာလဲဆိုပြီးတယောက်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 ဘယ်လိုပြောတာလဲဆိုတော့လိုက်ရှာလိုက်တဲ့ကနောက်ဆုံးပြတော့ဒီမြေပြူရာဓမ္မလုံးစပြီးတော့ပေါ်တဲ့ကောင်ပြုံသွားတွေ့ဘယ်လိုပြောတာလဲမင်းပြောဟာမြေပြူရဲ့ဘာမှမကြောက်ကဲဘယ်လားပြောတော့လိုက်လိုက်ပြာဆိုမပြရဲဘူးတဲ့ဆိုတော့နာပါဘာမှမဖြစ်ပါဘူးဆိုပြီးတော့ချိန်လေးကအဲ့ဒီယုံလေးအတင်းခေါင်းသွားလို့သူအိတ်တဲ့နေရာသွားကြည့်တော့ဘာမှမအပေါ်မှာအုတ်ရှိတိကျကြအဲ့ဒါလိုပဲတဲ့လူလောကလူတွေကအပြောနဲ့ပဲယုံနေကြတယ်ပြောတာဒါပြောတယ်နော်ဆိုလိုတာကတရင်ကူထွက်လာရင်ဒီတရင်မှာထွက်လာတော့ဆိုတာလိုက်တဲ့နာပေါ့ဟုတ်တယ်လားမဟုတ်ဘူးဆိုတာဆက်လာတယ်ဆက်လာတယ်မဟုတ်လားအဲ့ဒီလိုပေါ်ွယ်တဲ့လူရောပြောတဲ့ယုံ nant ပြောမှာမကောင်းဘူးတဲ့။အော်တရားဝင်လို့ဒီမြတ်စွာဘုရားဆိုတာတရားမှလေကိုယ်တိုင်သိပြီးတော့ကိုယ်တိုင်ဟောတာဖြစ်လို့လူရောလူပြောနဲ့ဟောတဲ့တရားမျိုးမဟုတ်ပြီးတဲ့တော့မှန်ကန်လို့ရှိတယ်။အဲ့ဒီမှာပတာရဏိယတရား၁၀ပါးအရေးချင်း၁၀ရက်၁၀ခုကိုရှင်နာမကြီးရကဆက်ပြီးတော့ပြောတယ်တို့တွေကြီးညိုလေးစားပြီးတော့အလေးပေးဖို့ရတဲ့အကြီးအသေးဆယ်မျိုးရှိတယ်အဲ့ဒီအကြီးချင်းဆယ်မျိုးကဘာလဲဆိုရင်နံပါတ်1ကကိုကျန်တီလာကိုကျန်တီဘုရားမြတ်စွာဘုရားတက်လာတဲ့ဝိနိတ္တခဘုံဒီမှာလာတဲ့ကိုကျန်တရားနဲ့ပတ်သက်လာရင်ပြောစရာမရှိအောင်ကိုကျန်တီလာနဲ့ပြည့်စုံတယ်မကန်တဲ့အသက်ပွေးမှုလည်းရှိတယ်ပီတိလေးစားတယ်ပေါ့အမှန်တရားကျမ်းမှာအဖြစ်လာပြီးဆိုလို့ရှိရင်ဝိနည်းလေးစားရမယ်ကုသေတရားနဲ့ပြည့်စုံရမယ်ဒါနံပါတ်1ကုသေတရားရှိတယ်ခရယတိတ်ကဘုရားပြည့်ညတ်ထားတဲ့အတိုင်းလေးစားခြင်းပြီးစိတ်တန်ကြိုးကုန်လိုက်နာနေတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါနံပါတ်1အကြီးပေးနံပါတ်1ကဘာလို့ဆိုရင်တရားဓမ္မနဲ့ပတ်သက်ပြီးတော့ဘုဒ္ဓကရှိဘဟုတုတ္တဆိုအခုနော်စာအုပ်ကမှရတာမဟုတ်ဘူးကုတရားဝဲတရားလိုက်လာတယ်ဆိုတော့တရားရင်ကြားတာဘူးလားကြားပါဘူးကြားအဲ့ဒါတို့ကြားနာမှုတွေတရားဝဲကောင်ဘလောက်နာပြီးလဲဟုတ်ပါဘူးအများကြီးဝဲကောင်တစ်ထောင်လုံးနာရင်ကဘဟုတုတ္တဒါပေမဲ့ဘဟုတုတ္တကြားရင်ကြားပြီးပြော့သွားရင်ကြားသေးဘူးနော်ခန္ဓာဝင်ဘောဓုတ္တဆိုတာတရားစကားကိုလည်းအများကြီးကျမ်းနာထားတာဖြစ်ရတယ်။အဲ့ဒီတရားဆိုတာမြတ်စွာဘုရားဟောတဲ့အာဇိကလျာဏအစလည်းကောင်းတယ်၊မစ္စေကလျာဏအလယ်မှာလည်းကောင်းတယ်၊ပရိယောသနာကလကလျာဏအစုံလည်းကောင်းတယ်။ဆိုတာပြောစရာတော့မှအပြည့်မရှိဘူး။အစလည်းအစုံသုံးပါးလုံးကောင်းတယ်။တထအနေလေးလည်းပြည့်ဝတယ်၊သဗ္ဗေသနာစကလုံးလည်းပြည့်စုံတယ်မပြည့်မစုံမဟုတ်ဘူးစကားတွေရပရိသုဒ္ဓလောဘတန်ဆင်ပြီးတော့ကေဝရပရိပုံနာလောဘပြည့်စုံတဲ့ဇမ္မစရိယဘက်ကိရှိပါဆိုတဲ့အချက်ညက်ကိုခေါ်ပြထားတဲ့တရားတွေအများကြီးကြားနာမှုရဲ့ပြောရဆိုရင်ပိဋကတ်သုံးပုံအများကြီးတတ်တယ်ပြောနော်အဲ့ဒီပုံကိုမျိုးဖြစ်ရတယ်အဲ့တော့အများကြီးကြားထားရုံနဲ့ပြီးလာလို့ဆိုမပြီးနေဘူးဒါတာသူရေလည်းသလုံးထဲမှာရှိနေတယ်တဲ့အဲ့ဒီတရားတွေ။နာပြီးရောက်လာတာဘုံဖြစ်เสียရ။မှတ်ထား။ဒါကအဲ့တော့မှတ်ရုံမှတ်တာသလုံးထဲကမှတ်တာ။ဆိုသားမှာဆိုရင်တလုံးမှာမဆုံးနိုင်တာမျိုးမဖြစ်ရအောင်ဝဆတာပရိစိတာဆိုတတ်တယ်။ဝဆကရုပ်ချက်တဲ့စရိယတရားတို့ပြောနော်။အဲဒုသရှိပြမင်္ဂလာတိရတာလို့ဆိုတိပါလေရသမအာတေဝနာသဘာဝနာပါဠိတန်ဆာယုတ်ရနေတယ်ဒီလိုဆိုတော့ဒါကဝဆတာပြိစီတာ
nó vậy lấy tiền để đâu làm? Thì nó gọi là như vậy đấy, biết sống như nào, biết sống như bố cái sự nghiệp của người ấy, anh ấy làm gì rồi đấy? Hiện nay nó nói mà là sao ra đấy, nó đây đấy, chưa đây đấy, biết sống như nào, biết sống như mà nó là như cái gì đó, xây nhà đây này của này về, xây nhà thà để phục vụ nhà. Nào xong mà thế thì à, tôi bị đi vi đà, ở đây nhà chứ. A day bay will shin shin lên lên đi, a chân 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 tàn đấu thà, tàn đấu thà sợ, tao với sa mà này nè, đấu thọ tàn đấu thọ, sĩ đàn nè, nhau nghe, nó cái chùa, tất kỳ nè, đấu thọ tàn đấu thọ, cố hành nè, nhau nghe, từ nhà nào cũng như sáu mươi chùa, cố hành nè, cố chín nè, đó, qua đây cố bên trên nè, từ nhà như sáu mươi chùa bảy, từ cố bên nào cố, không phải, ờ, sĩ đàn này mình chỉ là cùng mình sĩ đàn, mà chỉ là mình sĩ đàn cô sao về sự lo xin, cả sĩ quan này có thể cho là dùng hộp phụ nó, không phải nào, mà chúng ta cũng được cho là mẹ đấy về cha gì, trên năm mươi giáo viên xin này anh mẹ được thì được cho là như sự, giá là ngày thì giá thế nào, giá giá thế nào đó sáng ngày anh cho xin thì xin đi vào, sáng ngày anh cho xin thì xin đi vào rồi đó, giá là ngày sáng ngày anh ngủ xin anh nghỉ xin anh mà chẳng mà mai xin ngoài này. Giá là nên trên năm trên này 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 cái là nhiều số cái là này này giá là này gì quý thế ạ cái là điều gì trên chỉ được bao nhiêu số chỉ nhiều cái giá này và ta làm như là không đó là thằng anh nó là tốt thì mà nhận được rồi nó có lý cho nó xem như nó là cái đó có cái đồng giá ok rồi nó có lý là xem như nó xem như nó tên như nó chứ không biết bao nhiêu tiền mà thôi. Năm nay là bao nhiêu tiền? San Li Ba Gu, thì xây nhà, tao mà đi xây xong A thì của Thiên Hà này, tao mà đi xây xong A thì Chi Ma này, San Li Ba Gu, cái chuyện này với Vân Sáng này cũng cùng nhau chia này, tao bảo Vân Sáng này cũng cùng nhau chia. Đang năm nay đi, xây nhà này tôi gặp. Nếu mà ngã trở vào phá chết là nó sẽ Trời gấu có miêu miêu thang thế này là ATV là ở bên nhà sở sĩ Tiểu đây là đi ẩm nhà đi phá chết nó ra này ẩm nhà đi gà đi tiểu đây là nó nó ra này Dì bộ mà lãnh sâu nó ra này, có người bộ mà ngay lục nhà nó ra này Thế mà đang dính má bị quý là này Có người là có này, đi đi ra đi bộ mà thay ra đi bị lên trên này thang cài này này ai đó, chú kia đấy, cô ấy về đây để đi xem những bộ phim như thế, đàn em bạn mà, mấy bác cháu già đó bảo làm sao được chứ, thế là to cả, cái bài ăn, cái bài đi à, quý là này, là này chẳng phải là gì à mày, là gì đấy, là chẳng phải là gì à mày, nó có gì là gì đấy, anh luôn tên quý đấy, là này, anh luôn chẳng phải là gì, chẳng phải là gì à mày. Đại lý là bên nhà đi bọn nó, bên nhà vô đi bọn nó, nằm ở trong. Nằm ở phòng mà bà rất là, sẽ đổ đi ạ bên, từ đó sẽ có bí năng để có bộ phía ạ. Ồ, nhớ sau khi là bí trên thì có bộ phía ạ. Từ đó sẽ có bí năng để có bộ phía ạ. Đã ý trên. Nằm ở phòng. Nào đây cũng là bà rất là vậy. Thế là sẽ không. Thế là sẽ ít nhiều để mà bà vũ. Quý là anh đi khâu nè, anh giác ạ. Anh giá đi, cái số nước hút này không quên đi để anh giá đi. Đã đi vùng dân này đoán chi ạ. Thế là sẽ không quên nhìn chi ạ. Và đau sống đến lúc mà bà đau sống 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 sống. À tàu ấy thế ạ. Có thể là mà chỉ để quý vị là à bố đi, à bố cô mình là chi ạ này.
ဒါပတာရဏိယတရား၁၀ပါးလို့ခေါ်အဲ့ဒီအကြီးတွေးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မျိုးကိုတဲ့လေးစားဖို့ဆိုပြီးတော့မြတ်စွာဘုရားကခေါ်ထားတာရှိရဲ့သီလရဲ့ဘဟုတ္တရဲ့ရောင်ရဲမှုရဲ့ဇန်လေးပါးရဲ့ဣတိဝိဒအပေမင်းရဲ့ဒေဝတောတအပေမင်းရဲ့နော်စေတောပရိယအပေမင်းရဲ့နောက်ပြီးတော့ဒေဝစက္ခုအပေမင်းရဲ့နောက်တစ်ခုအာသဝေတယအပေမင်းရဲ့နောက်တစ်ခုဉာဏ်လေးဒီမှာဉာဏ်လေးလို့ဒီအပေမင်း6ပါးအဲ့ဒီအပေမင်း6ပါးနဲ့ပြည့်စုံတဲ့ပုံပုံမျိုးဖြစ်ရမယ်ဟောသီလနဲ့ပြည့်စုံရမယ်ဘောဓုတရှိရမယ်တန်တုတ်ကြီးရုံးကြောင်ရဲမှုရှိရမယ်။နောက်ပြီးတော့ဇန်လေးပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။နောက်တစ်ခုကအေတိဝိဒအပေငင်ရတဲ့ပုဂ္ဂိုလ်မျိုးဖြစ်ရမယ်။ဒေဝသောတအပေငင်ရတဲ့ဖြစ်ရမယ်။နောက်ပြီးတော့စေတောပရိယအပေငင်ရတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။ဒေဝစက္ခုအပေငင်ရတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။နောက်ထပ်ကယထာကံဝိဝကအဘိဓိကံအာရယောဆိုတာတတဝါရီဟူဒီဖြစ်တာကိုသိတဲ့အဘိဓိမျိုးရမယ်။နောက်တစ်ခုကအာသဝေခေယအာသဝလေးပါးကုန်တဲ့အမှုဖြစ်ရမယ်။ဩအဲ့ဒီအကြီးအချင်းတွေဩနောက်တစ်ခုကအဲ့ဒီအဲယထာကံဝိဝကဟောင်းပုပ္ပိလိဝါဒအတိတ်ဘဝကိုပြန်ပြီးတော့ညင်နိုင်တဲ့ပုပ္ပိလိဝါဒမျိုးတည်းအဘိဓိရတဲ့ပုံဖြစ်ရမယ်။အဲ့ဒါကြောင့်ထပ်ဖြစ်အဲ့တော့ပေါင်းလိုက်တဲ့အခါကျတော့10ခုအဲ့ဒီအကြီးတွေးတွေကတော့ရောက်ရတဲ့တန်မှာခဲရင်းနေပေါ့ဒီကနေ့ခေတ်မှာဆိုရင်ရှင်ယောဇဉ်ကကိုကျင့်သီလနဲ့ပြည့်စုံရင်နံပါတ်1နဲ့ပြည့်စုံရင်ကိုကိုယ်ပဲရပြီပေါ့နံပါတ်1လဲဆိုလို့ရှိရင်အတိုင်းနဲ့အလုံးပေါ့နံပါတ်3မှာပြည့်စုံတယ်ဆိုရင်ဒါဒီကနေ့ခေတ်မှာဒါပြည့်စုံတယ်ဒီကြားရက်ကတရားဓမ္မသိဉာဏ်ရုပ်ကိုအထုတ်တယ်ဆိုရင်နောက်ဆုံးဖြစ်တဲ့အာရဝခေယဉာဏ်ဟန္တာဆိုတာလည်းဖြစ်နိုင်တယ်ပေါ့ခုနကဉာဏ်ရဲ့အပင်ကြီးတွေပါလေကတော့ဉာဏ်ရဲ့ပုဂ္ဂိုလ်လေးရှိကောင်းရှိနိုင်တယ်ဒါတရားဉာဏ်ရဲ့ဒီနေ့ပတ်သက်တဲ့ဟာအလုံးပေါင်းလိုက်တော့10ခုအဲ့ဒါကိုပတာရတိယတရား10ပါးလို့ခေါ်တယ်အဲ့ဒါလို့မြတ်စွာဘုရားကကြီးညိုစေတာလေးစားတဲ့ဂုံအရေးချင်း10မျိုးချမှတ်ထားတယ်အဲ့ဒီတရားအရင်ချင်းတွေတွေ့မြင်တဲ့ပုဂ္ဂိုလ်မှန်တယ်များကိုဒုဒ္ဓတွေကလေးစားပြီးတော့နေတာဖြစ်ပါလေလို့ပြောတယ်။ဆိုတော့ဝိတ္တကတည်းကဘောချာတော့သူ့နောက်ကပါလာတဲ့စက္ကူကြီးဥပနန္ဒဆိုတာ။ဒီကလဲ့ပြီးတော့စကားပြောတယ်သူကငြိချုပ်သူ့နောက်ကသူကလဲ့နေဟာဒီလိုဆိုလို့ရှိရင်ရှေအန္တနာတို့လိုအခုလိုတန်ခါးတွေဟာတကယ်လေးစားလိုက်တဲ့ပုဂ္ဂိုလ်မှသူတို့လေးစားကြတာပါလားတကယ်လေးစားတဲ့ပုဂ္ဂိုလ်ပူဇော်လိုက်တဲ့ပုဂ္ဂိုလ်မြတ်လို့တဲ့ပုဂ္ဂိုလ်မှလေးစားတယ်ပူဇော်တယ်မြတ်လို့တယ်ကောင်းကြီးဩဘာပေးပြီးတော့ရှန္ဒနာကိုရှောက်တဲ့အရှင်ယခုဘယ်မှာနေတာတော့အခုတို့ဝိရိယအကြောင်းမှလည်းနေပါလိမ့်ရှင်ပြာဝိရိယအကြောင်းကြီးရောခိုင်းလို့ပဲတိတ်တိတ်ဆိတ်ဆိတ်နဲ့ဒီတန်တန်ရှင်းရှင်းသားသားရရရှိရတာဗျာဆိုရှိပါလေဒီကကြီးတို့ဆောင်းချောင်းနေတာပဲလို့ရှင်အန္တနာအဲ့ဒီစကားလေးကိုထည့်ပြောတာဒီကကြီးတို့ဆောင်းချောင်းပေးနေတာပဲတန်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 ရှင်းရှင်းရှိပါလေအဲ့ဒီလိုပြောဆိုစကားပြောပြုတ်ဆက်ပြီးတော့ဝိတ္တကနာပုံကားထွက်ပါပြီးတော့ဒီဆွေးနွေးပွဲလေးမှာရှင်အန္တနာမထေရကမိန့်ကြားတဲ့စကားလေးတခုတို့မှာခေါင်းဆောင်ရှိတယ်အဲ့ဒီခေါင်းဆောင်ကဓမ္မပဲဆိုတာဘုန်းကြီးတို့တရားနာပြည့်တတ်ပြီးမှတ်ဖို့ပါဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုရင်ကို့မှာခေါင်းဆောင်ရှိတယ်ဆိုရင်တရားကိုမကျင့်ဘူးဆိုရင်ကိုဟာခေါင်းဆောင်ပဲဖြစ်သွားမှာပေါ့။ကို့ရဲ့ခေါင်းဆောင်မှာဘာလဲလို့ဆိုရင်ဓမ္မပဲ။ဓမ္မဆိုလို့ရှိရင်အစစ်အမြစ်ကြည့်ရတယ်။ဓမ္မသူစေတော့ဒုက္ခမှာပဲဒီခေါင်းဆောင်ကျင့်တော့တဲ့ဓမ္မသည်ချမ်းသာဒုက္ခကိုဆောင်တတ်တယ်ယူလာတတ်တယ်မြတ်စွာဘုရားဟောဓမ္မဝိရကတိဓမ္မစာရေဓမ္မကိုကျင့်တဲ့ပုဂ္ဂိုလ်ကိုဓမ္မကဆောင်ရှောက်တယ်မြတ်စွာဘုရားဟော
ဒါဖြင့်အဲ့ဒီဓမ္မတွေကဘာတွေလဲလို့ပြောလို့ရှိရင်အခြေခံအားဖြင့်ပြောမယ်ဆိုရင်ကုသလကမ္မဝဋ္ဌတရား7ပါးဒီဓမ္မအဝိဝရှားနေကြမှာမလို့ဟုတ်ကဲ့လားသူတဲ့တချင်းကရှောင်းတယ်သူဥစ္စာကိုချင်းကရှောင်းတယ်သူလောကသားများပြမခြင်းကရှောင်းတယ်ဟုတ်တယ်ခိုင်ခိုင်နဲ့ပတ်သက်ဒါကုသလကမ္မဖြစ်တယ်လေမပြောဘူးမန္တရာပြောတယ်ခုံးမတိုက်ဘူးညော့အောင်လာလို့ပြောတယ်မဆဲဘူးရှင်သေးတဲ့စကားနဲ့ပြောတယ်အကျိုးမဲ့တဲ့စကားလေးကိုမပြောဘူးအကျိုးရှိရတယ်ကိုပြောတယ်ဟောကိုစီကနဲ့ပတ်သက်တဲ့ကုသလကမ္မဘာသာပြန်ဆိုသူများရှိတဲ့ကိုကိုစိတ်ပင်ဖြစ်လို့သူများပစ္စည်းကိုကိုဥစ္စာဖြစ်လို့သူများပစ္စည်းကိုမြေပေါ်မကျူဟာတော့မဖြစ်ဘူးသူတော်ကလေးကိုနေနာပျက်စီးစေလို့တဲ့စိတ်ရောက်ပါလို့မထားဘူးအာရုံချမ်းသာပါလေဆိုတဲ့စိတ်ရှိတယ်ဟောကံကံရဲ့အကျိုးကိုလက်ခံယုံကြည်တယ်ပေါင်းလိုက်တော့လည်းခုဆဲတယ်အဲ့ဒီကုသိုလ်ကမောရတရားဤဓမ္မပဲအဲ့ဒါကလူကြီးရဲ့အခြေခံကမှအဲ့ဒီဓမ္မရှိပြီဆိုလို့ရှိရင်ဒီ30ဘုံမှာကြည့်ရအောင်အဲ့ဒီဓမ္မကိုကျင့်သုံးတဲ့ပုဂ္ဂိုလ်တွေဟာ30ဘုံတွေက8ဘုံကိုရောက်နိုင်တယ်ဟုတ်ပါဘူးလူကြီးရဲ့လက်ကြီး6ပဲအဲ့ဒီဓမ္မကျင့်သုံးကံနဲ့ဒါဖြင့်အောက်ပါနေတဲ့ငရဲဒရိစံပြိတ္တာအတုရကေဆိုတဲ့အပေလေးကိုရောက်လာတဲ့ကမတူတေချောင်းရောက်လာတော့ဆိုအတ္တမရောက်အောင်ပါ။ဟုတ်ပါဘူး။ဟောအကုသိုလ်ကမ္မပရတရားကိုကျင့်သုံးနေချာလို့သူတို့အဲ့ဒီရောက်နေတာ။ဒီကနေ့လူကြီးရဲ့မျက်စိအောက်မှာတွေ့နေရတဲ့တက်ပြေဝက်ပြေခက်ပြေဒိဋ္ဌာန်တွေဟုတ်ကဲ့လား။ဟုတ်ပါပါဘူး။အကုသိုလ်ကမ္မပရတရားကိုလုတ်ခေကြနေပြီကြောင့်သူတို့အဲ့ဒီဘွားကိုရောက်နေချာတာ။ကိုယ်လေးလုတ်ရင်ရောက်မှာပဲ။ဟုတ်ပါဘူး။အာရမဟုတ်ခြင်းတော့ရှိအဲ့တော့ကိုကျင့်သုံးရမယ့်ဓမ္မရှင်တနာတို့ပါခေါင်းဆောင်ရှိတယ်ခေါင်းဆောင်ပါတဲ့ဓမ္မအဲ့ဒီဓမ္မကဘာလဲလို့ရှိရင်အခြေခံပြောမယ်ဆိုရင်ကုသလကမ္မပဋ္ဌာန်း7ပါးအဲ့ဒီကုသလကမ္မပဋ္ဌာန်း7ပါးကိုပဲဓမ္မောဒုစိဏောဒုက္ခမောဝေတိခေါင်းဆောင်ခြင်းတော့တဲ့ဓမ္မလေးချမ်းသာကိုယူလာတယ်ဟောလူဝရရယ်ချမ်းသာတယ်ဗျာ6ရက်ရောက်တယ်ချမ်းသာသို့သောအဲ့ဒီကုသလသကမ္မပဋ္ဌာန်းဆိုတဲ့အခြေခံသီလလေးကိုခြင်းတရားလေးနဲ့ဗြမာဖြစ်နိုင်တရားဆိုတဲ့နိုင်မျိုးပဲကြ။ဗြမာက20ရှိတယ်ဗြမာဘုံ20ရှိတယ်။ဗြမာဘုံ20ရောက်ဖို့ကြတော့အဲ့ဒီ20တည်းကဘာလို့ခဲထား။ဗြမာဘုံ16ဘုံအတဉ္ဇဘုံနဲ့ခဲထားလိုက်ပါဦး။ဗြမာဘုံ16ဘုံရောက်ဖို့ဘာလို့ရောရလို့ဆိုလို့ရှိရင်စံခြင်းရတမထကျင့်စဉ်ကျင့်တမထကျင့်စဉ်နဲ့မှဗြဟ္မာတိကိုရောက်တယ်တဲ့ဟောဒီကုသလကမ္မပဋ္ဌာန်း7ပါးနဲ့တော့ရောက်ဘူးတမထကျင့်စဉ်ကျင့်ပြီးတော့ဇန်တရားရပြီဆိုလို့ရှင်ဗြဟ္မာတိကိုလည်းရောက်တယ်ဇန်တရားရရဲ့ဒီကောကသောတာပန်ဒီကရကအနာဂတ်ဖြစ်ပြီဆိုရင်တော့သောတာပန်ဒီကမှရောက်တယ်ကျန်တယ်သောတာပန်ကငါ့ဘုံဆိုဗြဟ္မာတိကိုရောက်တယ်အဲ့တော့အဲ့ဒီဘုံတွေကအစ်မြင်သွားပြီအဲ့ဒါကတမထကျင့်စဉ်ကံဆုံးဖြစ်တော့ဒါဖြင့်ဓမ္မကုံသွားလာဆိုမကုံသေးဘူးဘာတရားကျင့်ရမလဲဝိပဿနာဟုတ်ကဲ့ဓမ္မနာပြဝိပဿနာဓမ္မကျင့်တော့အဲ့ဒီဝိပဿနာတရားဆိုတာအခြေခံအားဖြင့်လောကမှာတတ္တဝါဆိုတာမရှိဘူးယုံတဲ့နာမမျိုးပဲရှိတယ်ထိုယုံတဲ့နာမျိုးဟာလည်းဆံရအကြောင်းတရားတွေကြောင့်ဖြစ်နေတာဖြစ်တယ်တတဝဆိုတာအပေါ်ယံကနေပြီးတော့သုံးသပ်ပြီးခေါ်တွဲနေတာလားဖြစ်တယ်ဆိုင်ရဆိုင်ရအကြောင်းတရားရံရုပ်နဲ့နဲ့မပြောရဲပဲဖြစ်တယ်ယုတ်ကြည့်တသက်လည်းဘာမှမဖြစ်ဘူးနာယီတသက်လည်းဘာမှမဖြစ်ဘူးယုတ်နဲ့တစ်ခုတွဲဖက်တာလေးအတွက်ကြောင့်ပြောတယ်ဆိုတယ်လုပ်တယ်ရှာတယ်သွားတယ်လာတယ်ဆိုတာလေးအကုန်ဖြစ်တယ်အဲ့ဒီသဘောလေးကိုစဉ်းစားစဉ်းစားပြီးတတ္တင်ညာလို့ဆိုတဲ့တတဝဆိုတဲ့အတွေ့အကြုံချင်းယူဆချက်ကြီးပျောက်သွားပြီပျောက်သွားပြီတဲ့နောက်မှာပါမြင်ပါလို့ဆိုလို့ရှိရင်ထိုယုံနဲ့နေရာလည်းညည်းနေတာမဟုတ်ဘူးအစင်ထာဝရပြောင်းလဲနေတဲ့အရာတွေဖြစ်ပြောင်းလဲနေတဲ့ဖြစ်စဉ်ကြီးတစ်ခုဖြစ်တယ်အဲ့ဒီပြောင်းလဲနေတဲ့ဆိုဖြစ်ပြီးပြည့်နေတဲ့သဘောကိုဆင်ញင်စဉ်းစားနိုင်ရမယ်အဲ့ဒီယုံနဲ့
အဲ့ဒီလိုမစင်ရင်မစင်သားနိုင်လို့ရှိရင်ဘယ်လိုကဖုံးသွားလို့ဆိုရင်ပန္တတိလို့ခေါ်တဲ့ဖြစ်စဉ်ကြီးကဖုံးသွားတယ်။ဟုတ်ကဲ့မှန်ပါဗျာ။ဆိုပါစို့တာမန်ကြီးလိုက်တယ်ဆိုလို့ရှိရင်မြေကြီးပေါ့။ကေဒီနာဒီရံကုန်မြေကြီးကိုပြောတာမြေတည်းမြေပေါ့နော်။မှန်ပါဗျာ။ဟုတ်ရှိလို့လည်းစီးနေတာလည်းဒီမြေကြီး။တိုင်းမြေကြီးဆိုလို့စီးနေတာအဲ့ဒီကြီးကအစင်စည်းနေတာဖြစ်တော့ကြောင်းအခုကြည့်ပြီးရစီပိတ်နောက်ထပ်ပြန်ကြည့်တဲ့ဒီကအဲ့ဒီကြီးဟုတ်သေးရဲ့မှန်ပါဗျာသို့တော့ကိုယ်စိတ်ထဲမှာဟိုမနစ်တော့လည်းဒီကြီးပဲဒီနည်းလည်းဒီကြီးတွေပဲလို့မထင်ဘူးလားမှန်ပါဗျာဒီအဲ့ဒါလို့အထင်မျိုးကတန်တတိကပေါင်းနေတယ်လို့ပြောတာနော်တန်တတိကပေါင်းနေတယ်ကြီးကြီးကတန်တတိကပေါင်းတာမဟုတ်ဘူးလူလည်းပဲအဲ့ဒါချိုးကတန်တတိကပေါင်းပြီးတော့ညှောက်ပြောတာရှိတယ်အော်ဆန်နေချင်လို့ရှိရုပ်မပြောင်းသေးဘူးတော့ဒီရုပ်ကလေးတိုင်းပဲဆိုတော့ပြောင်းတယ်ရောပါလားပြောင်းနိုင်မှအများကြီးပြောင်းနေတယ်ဟုတ်ကဲ့ဆန်နေရဲနဲ့ခုံပြောင်းလာတာမဟုတ်ဘူးတရွေ့ရွေ့ပြောင်းနေတယ်ဟုတ်ပါဘူးနိုင်ရဲ့စက္ကန့်တိုင်းတွားပြီးတော့ချက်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 နဲ့ပြောင်းနေတယ်လို့အဲ့ဒါပြောင်းနေတယ်သူ့ရဲ့ခန္ဓာကိုယ်ရုပ်တွေပြောင်းအတိတ်အတိတ်လာနေဟုတ်ပါဘူးအစစ်ကမရှိတော့ဘူးအတိတ်ကြီးကြီးပဲအကုန်အမေမွေးရရုပ်ရှိတယ်လို့အောင်းမိနေတယ်မရှိတော့ဘူးမှန်ပါဗျာဟုတ်ကဲ့မှန်ပါဗျာဒါကြောင့်မို့ဝိတ္တိမဲ့မှာဆိုတဲ့နေဆာနဝသင်္ခါရသင်္ခါရတွေဆိုတာအမြဲအသိအကြည့်ပဲအဟောင်းမရှိဟုတ်ကဲ့မှန်ပါဗျာမကောင်းတာသာရှိအဟောင်းဟိုအသိတွေသာဖြစ်နေတယ်လို့အကောင်းတာမကောင်းတော့မဟုတ်အဟောင်းတွေအဆိုးတွေကြီးတယ်နော်မှန်ပါဗျာအဲ့တော့အမြဲတည်နေတာအမြဲတည်နေတယ်ဆိုတော့အမြဲတမ်း copy ပေါ့ဟုတ်ကဲ့ပါပါဗျာလက်တင်ကတရားမဲ့ဒီနားလာပြီးတော့နားရဲ့လူရဲ့အဲ့ဒါ copy နဲ့ပဲနားခတ်ဟုတ်ပါဒီနေ့ရုပ်မရှိတော့ဘူးလို့အဲ့လိုပဲမှတ်တယ်ဟုတ်ပါဗျာသို့သောတဏ္ဍတိကပေါင်းတာလည်းဒီနေ့တော့လည်းမာပဲဒီနေ့လည်းမာပဲလို့တော့ထင်အောင်မှာပဲဟုတ်ပါဗျာအဲ့ဒါကြောင့်မို့လို့ဝိတ္တိနဲ့မှရှင်းရှင်းလင်းလင်းထားတာဘာလို့ ਆ လဲအဲ့ဒီဖြစ်စဉ်ကြီးတစ်ခုမြင်အောင်ကဖြစ်ပြီးပြည့်နေတဲ့သဘောကိုမြင်အောင်ကြည့်ကြည့်လိုက်လို့ရှိရင်အဲ့ဒီဖြစ်စဉ်ကြီးကကွာသွားနိုင်တယ်။ကွာသွားရင်ဘာလို့မြင်တော့ဆိုရင်အနေစာကိုမြင်လိုက်တယ်။ဒါပဲနော်။မှန်ပါပါ။တဏ္ဍတိကိုဖယ်ရှားပြစ်လိုက်နိုင်လို့ရှိရင်ဖြစ်ပြီးပြည့်နေတဲ့အနေစာသဘောတရားခင်းခင်းရှားရှားကြီးပေါ်လာပါလိမ့်မယ်။အဲ့ဒီလိုပေါ်လာနိုင်ရောက်တဲ့ဓမ္မအမျိုးကိုအားကိုးရမှဖြစ်တယ်။မှန်ပါပါ။ဆိုလိုတာကမြတ်စွာဘုရားသခင်ကိုရောဖြတ်ကလည်းဒီဓမ္မတိပါဘိက္ခူရိယထဓမ္မတရဏလက်ဆောင်ရပြန်ဓမ္မကိုအာကိုးကြရှက်ရှင်အနန္ဒာကရှင်သာရိပုတ္တရာပြည့်နိဗ္ဗာန်ဆန္ဒကြီးတော့ဝါနေစကားပြောတယ်လေရှင်သာရိပုတ္တရာမထေရရှိတော့ကတရားကိုနာရတယ်ခုမနာရတော့ဘူးတဲ့ဆိုတော့လက်ဆောင်ရပြောတယ်အနန္ဒာဓမ္မကိုအာကိုးရမယ်ပုဂ္ဂလကိုအာကိုးနေပုဂ္ဂလအားကိုးတာပုဂ္ဂိုလ်ကကြည့်ဖះကိုအားကိုးလိုက်ရရှိလေးပုဂ္ဂိုလ်အားကိုးတော့မရှိဘူးမှန်ပါဗျာကေရှင်သာရိပုတ္တရာအားကိုးမရှိသေးဘူးကမရှိတော့ရှင်မောကလအားကိုးရတော့မရှိဘူးမှန်ပါအမေအားကိုးအမေရရှိဘူးဖေအားကိုးဖေရရှိရမယ်အကိုရိအားကိုးအကိုရိရရှိရမယ်ညီအားကိုးညီရရှိရမယ်ဘာမရှိရတာလေဒီပဲများလာမှာအဲ့တော့တကယ်အားကိုးတဲ့ခါမှာဘယ်လိုဆိုလို့ရှိရင်ဓမ္မလေကိုကျင့်လုံးနဲ့ဓမ္မပဲခုပဲအားကိုးဒါကိုပြောတာနော်မှန်ပါဆရာဘုရားအဲဒါကြောင့်မလို့ရှင်အနာရီညွှတ်ပြီးတော့လည်းဒုက္ခခေါင်းဆောင်ရှိတယ်ဆိုတာဓမ္မကိုပြောတာပါအဲ့ဒီဓမ္မလမ်းကြောင်းအတိုင်းမသိမဆောင်ဖြစ်တဲ့လူကိုအထောက်ကြမယ်ဆိုလို့ရှိရင်ဘုရားမြတ်စွာဟောထားတဲ့အတိုင်းနောက်ဆုံးမှာအာရအငြိမ့်တတ်ဖြစ်တဲ့အတ္တိဒုက္ခဆိုတဲ့နိဗ္ဗာန်ကိုကိုယ်စီကိုယ်ကမြင်မောပြုနိုင်ရမှာဖြစ်တော့ကြောင့်ရာချိန်ခင်ကြောချင်ပြိဿတို့ဒီဓမ္မဒီကံနဲ့တို့ရဲ့ကိုယ်ဝေရာတို့ယင်တဲ့တလုံးလေးမှာဖတ်တာပြီးတရားဓမ္မမပြတ်မခွဲထိန်းသိမ်းရှောက်ရှောက်အလေးပေးပြီးဉာဏ်ကြိုးကိုအထောက်မှန်ကြပါစေကုန်သတည်းသာ